ချစ်တငယ်ချင်းများအားလုံးမင်္ဂလာပါရှင်။ Novella Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ယောကနေ့မှာတော့ပဲပြာမာလာစအူးကြော်နီးလေးကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ရှင်။မုံနေဖြော်ရန်အတွက်လိုအပ်တဲ့ပါဝင်ပစ္စည်းတွေကတော့စားစပွဲတင်စွန်တစွန်၊ဟင်းခတ်မုံစပွဲတင်စွန်တစွန်ခွဲ၊တကြားစပွဲတင်စွန်တစွန်၊အကြမ်းမုံစပွဲတင်စွန်နှစ်စွန်ငရုတ်ကောင်းလက်ဖက်စားစွန်တစွန်မာလာအမုံစပွဲတင်စွန်ဇွန်ဝဲဂျင်းစပွဲတင်စွန်ဇွန်ဝဲတတွန်ဖြူစပွဲတင်စွန်တစွန်ရေနိုးစီခွက်တစ်ခွက်သူဖူးဖြူခေါ်ပဲပြားလေးရုံရွှေလိပ်ပြာအကျော်မုံ30ဓာတ်ရုပ်150 g တထုပ်ချက်ဦးတလုံးအိုရဲရင်အကျော်မုံတစ်ထုံလုံးထည့်ပါမယ်ရှင်အမုံများကိုအရင်ထည့်ပြီးတော့မွေးပါမယ်ရှင်တမအောင်မွေးပြီးလျှင်ဂျင်းကျွတ်တွန်ဖြူထည့်မွေးပါမယ်ရှင်ထို့နောက်ကျအုပ်တစ်လုံးဖောက်ထည့်ပါမယ်ရှင်ရေကိုတစ်ခွက်လုံးတစ်ခါတည်းမထည့်ပဲနဲ့နည်းနည်းချင်းစီထည့်ပြီးတော့မွေရပါမယ်ရှင်ရေကိုနိုးစီခွက်တစ်ခွက်လုံးမထည့်ပဲနဲ့လက်တစ်လုံးခြံထားပါမယ်ရှင်မုံနစ်ကိုအခုလိုမျိုးပြပြလေးအနေရအောင်ဖြော်ထားပေးရပါမယ်ရှင်တော်ဖူးဖြူကိုကျင်းနဲ့အပေါက်သေးသေးလေးတွေဘာကနေချစ်ပေးရပါမယ်ရှင်ချစ်ပြီးဒါတော်ဖူးဖြူရပြီဆိုရင်မုံညစ်ထဲမှာထည့်ပြီးတော့မွေရပါမယ်ရှင်မွေတဲ့အချိန်ကျရင်အပါရလေးမွေပေးရပါမယ်ရှင်ရုံးဝဗီဒီယိုမြန်ထားလို့မွေတာနည်းနည်းမြန်နေတာပါရှင်ထို့နောက်အခုနာခြံထားတဲ့ရေလက်တလုံးကိုပြန်ထည့်ပြီးတော့မွေပေးရပါမယ်ရှင်ပဲပြားနဲ့မုံနစ်နဲ့နန်းဆက်ပြီးရောသမသွားအောင်မွေပေးရပါမယ်ရှင်စီတဲဦးတဲ့ရင်စီထည့်ပြီးတော့ပူအောင်တည်ပြီးတော့မုံနစ်မထည့်ခင်အရင်မွေပေးရပါမယ်ရှင်ထို့နောက်ယွန်းကတော့ဇွန်လုံးလေးနဲ့ဇွန်ကိုစီစွပြီးမှအလုံးလေးတွေချလိုက်ပါတယ်ရှင်ဆီယိုမီလဲလန်းနဲ့တစ်ဖက်ကို9မိနစ်ကြော်ပေးပြီးတော့နောက်တစ်ဖက်လန်းပေးပြီးတော့မီလဲလန်းနဲ့ထပ်9မိနစ်ကြော်ပေးရပါမယ်ရှင်။ရွှေညွံ့အောင်တန်းလာပြီဆိုရင်စီစစ်ပြီးတော့သုံးဆောင်နိုင်ပါပြီရှင်။ရုံးရဲ့စီစစ်ပြတဲ့ဗီဒီယိုလေးကပြတ်သွားလို့ပါရှင်။အခုဆိုရင်တော့အနံ့အရတာနဲ့ပြေစုံနဲ့ပဲပြားမာလာစအုပ်ကြော်လေးကိုသုံးဆောင်နိုင်ပြီပဲဖြစ်ပါတယ်ရှင်။ချစ်တငယ်ချင်းများလည်းသုံးဆောင်ကြပါရှင်။ဒီတိုင်းလေးပဲလက်ဖေးကော်ဖီနဲ့ပဲတွဲစားစားထမင်းနဲ့ပဲစားစားအရန်ဟိုမှာစားလို့ကောင်းတဲ့မုံလေးဖြစ်ပါတယ်ရှင်။ပါဝင်ပစ္စည်းများအလုံးကိုလည်းမိမိစိတ်ကြိုက်လိုသူပို့လျှော့လုပ်နိုင်ပါတယ်ရှင်။ချက်လောရတာလွယ်ကူတာကြောင့်မို့လို့ချစ်တဲ့ငယ်ချင်းများလည်းလှုပ်ရှားကြည့်ကြပါရှင်။ရုံးရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးသူတယောက်ချင်းစီကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။